ဟုတ်တယ်ခုနပုံမှာပဲကလေးလေးနေလိုက်ရင်အဲ့မှာဒီမှာဒီမှာဒီမှာတို့လားဒါလေးကကိုပြင်ကျင်တာလေးတွေပြင်လို့ရတယ်เนาะကိုပြင်ကျင်တာလေးကဘာလေးပြင်နေလဲဒီနားလေးမှာပါထည့်ကျင်တယ်ဟာဟလားအဲ့ဒါထည့်ကျင်တဲ့ဟာလေးကိုအာ CLO ကျင်းရာကလောက်ဒီအဲ့ကောကွန်မန်ပြလိုက်တာပေါ့နော်ထပ်ထည့်လိုက်ဒီဆက်လက်မှတ်ထားတဲ့ area လေးရပဲသူပြောင်းသွားမှာဆက်လက်မှတ်ထားတဲ့ area လေးသူကဒီမှာပြင်သွားရဲ့ဒီမှာဒါကြောင့် mobile phone data နဲ့ပဲအလုပ်နေတာအသုံးပြုနေရနော်အရန်မြန်ပါတယ် adjustment လုပ်လိုက် adjustment လုပ်လိုက်တာဘယ်နာလေးလုပ်လိုက်လဲဆက်ဒီမှာupdate picture ဟာပါလိမ့်မယ်ဒီဟာလေးပြင်ပါတော့အဲထပ်ပြီးတော့ပြင်ကျင်လဲဆိုကိုကသိမသိတာလို့ပြင်ကျင်လဲဆိုဆက်လက်မှတ်ထားတဲ့ area ကိုဟောထပ်ပြီးတော့လုပ်ကြည့်လိုက်တယ်ကမန်ပေးကြည့်လိုက်တယ်ခုနကသိမသိတာလို့အရာပြောတော့သိမသိတာလို့ညှက်ထည့်ခိုင်းလိုက်တယ်ဒါကြတော့ပုံကိုပြင်တဲ့အပိုင်းဖြစ်သွားတာပေါ့နော်အော်ကျွန်မအဲ့လို Photoshop တွေပါတည်တဲ့ပုံပြင်တဲ့ဟာတွေပါတည်တဲ့မပြင်မနဲ့อ๋ออะไรไม่ตรงวันนั้นอ๋อมันง่ายๆๆเลี้ยงออกแท้ไว้ป่ะเนาะดาวจ่ายไปဆိုလို့ရှင်ဒါတွေดาวน์โหลดလိုက်ရပါပြီရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အရန်လွယ်တယ်မြန်တယ်ဆိုတော့လေးကိုပြချင်ဖြစ်ပါတယ်